This is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter, 17.71 MHz at 8 a.m. and 25 meter, 11.965 MHz at 8 p.m. Myanmar Standard Time. Mingla wa kamya.အမျိုးသားညီညွတ်ရေးအစိုးရရဲ့အသံလွှင့်ဌာန Radio NUG ကိုမနက်၈နာရီမှလိုင်းတို16မီတာ17.1 MHz ညပိုင်း၈နာရီမှလိုင်းတို25မီတာ17.965 MHz တို့မှာဓာတ်ရိုက်ဖမ်းယူနားဆင်နိုင်ပါပြီ။မင်္ဂလာအပေါင်းနဲ့ဖြည့်ဆုံကြပါစေ။အခုချိန်ကစပြီး Radio NUG အစီအစဉ်တွေကိုဓာတ်ရိုက်အသံလွှင့်ပေးနေပါပြီ။ဗီဒီယိုအသစ်ကြီးကိုနားတော်တာဆင်နေတဲ့ပရိသတ်များမင်္ဂလာနေ့လည်ခင်ပါရှင်ကျမတို့ရဲ့တိုးချက်ထုံးနှီးမှုအစီအစဉ်ဖြစ်တဲ့နေ့လည်ခင်စီစဉ်တွေကိုနားဆင်ကြရတော့မှာဖြစ်ပါတယ်ဒီနေ့နေ့လည်ခင်မှာနားဆင်ကြရမယ့်အကြောင်းအရာတွေကတော့နောက်ဆုံးရသတင်းချင်းတွေအနာသိန်းစစ်တပ်ရဲ့တပ်ထားမရက်တဲ့မိစားတက်အကြောင်းနိုင်ငံရေးသတင်းဆောင်ပါနဲ့တိကိတာအစီအစဉ်တွေကိုနားတော်တာဆင်ကြရတော့မှာဖြစ်ပါတယ်ကျမကတော့မျိုးရှူပါပါဒီနေ့နေ့လက်ကင်းရဲ့ပထမဆုံးအစီအစဉ်ကိုတော့မြန်မာနိုင်ငံတွင်းမှာရှိတဲ့နိုင်ငံသူနိုင်ငံသားတွေနဲ့ပြည်ပရောက်နေတဲ့မြန်မာနိုင်ငံသူနိုင်ငံသားတွေအထူးမျှော်လင့်နေကြတဲ့နေဦးတော်လန်ရေးအထူးငွေတိုက်စာချုပ်တွေကိုတော့2022ခုနှစ်နိုဝင်ဘာလ22ရက်နေ့မှာစတင်ပြီးတော့ရောင်းချပေးသွားမယ်လို့အမျိုးသားညီညွတ်ရေးအစိုးရစီမံကိန်းဗန္ဓာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနကထုတ်ပြန်လိုက်တဲ့သတင်းရခိုင်မှာသက်18နှစ်အရွယ်ဆယ်ရန်ကျောင်းသူလေးပါဝင်ပြည်သူ6ဦးကို PDF နဲ့ဆက်သွယ်တယ်ဆိုပြီးတော့ဖမ်းထားတယ်ဆိုတဲ့အကြောင်းတွေနဲ့နောက်ဆုံးရသတင်းအကျဉ်းတွေကိုတော့မျိုးဦးမှုကတင်ဆက်ပေးမှာဖြစ်ပါတယ်အခုအချိန်အစပြီးနေ့လည်ကင်းသတင်းအကျဉ်းများကိုတင်ဆက်ပေးပါမယ်မျိုးဦးတော်လည်းအထူးငွေတိုက်စာချုပ်များစတင်ထုတ်ဝေရောင်းချမိနေရကုန်စီမံကိန်းဗန္ဓာရင်းနှင့်ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနကအသိပေးကြေညာတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အမျိုးသားညီညွတ်ရေးအစိုးရစီမံကိန်းဗန္ဓာရင်းနှင့်ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနကຫນွေဦးတော်လန်၏အထူးငွေတိုက်စာချုပ်များစတင်ထုတ်ဝေရောင်းချမိနေရကုန်အသိပေးကြေညာသည့်အနေဖြင့်ကြေညာချက်အမှတ်73မင်းဆောင်2021ကို2021ခုနှစ်နိုဝင်ဘာလ16ရက်နေ့တွင်ထုတ်ပြန်ကြေညာလိုက်ပါတယ်ရင်းကြေညာချက်တွင်အောက်ပါအချက်အလက်များပါဝင်ပြီးစီမံကိန်းဗန္ဓာရင်းနှင့်ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတင်ထွန်းနိုင်လက်မှတ်ဖြင့်ထုတ်ပြန်ထားတာဖြစ်ပါတယ်၁ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အမျိုးသားညီညွတ်ရေးအစိုးရ၏ຫນွေဦးတော်လန်၏အထူးငွေတိုက်စာချုပ်များကို2021ခုနှစ်နိုဝင်ဘာလ22ရက်နေ့တွင်စတင်ထုတ်ဝေရောင်းချသွားမည်ဖြစ်ပါသည်၂ငွေတိုက်စာချုပ်များကို American Dollar 100 500 1000 5000 နဲ့အမျိုးအစား၄မျိုးဖြင့်အတိုးမဲ့ထုတ်ဝေရောင်းချသွားမည်ဖြစ်ပါသည်၃ငွေတိုက်စာချုပ်များ၏တက်တန်းမှာနှစ်နှစ်ဖြစ်ပြီးတက်တန်းဆက်ရောက်သည့်အချိန်မတိုင်မီတဆင့်ပြန်လဲလွှဲပြောင်းရောင်းချဝယ်ယူခွင့်မရှိပါ၄တက်တန်းဆက်ရောက်ပြီးနောက်တွင်တဆင့်ပြန်လဲလွှဲပြောင်းရောင်းချဝယ်ယူလိုပါကသတ်မှတ်ထားသောစည်းမျဉ်းစည်းကမ်းများနှင့်အညီဆောင်ရွက်ပိုင်ခွင့်ရှိပါသည်။၅တက်တန်းဆက်ရောက်၍ပြန်လည်ရွေးနှုတ်သည့်အခါဝယ်ယူစဉ်ကအသုံးပြုထားသောအမည်နှင့်တက်တည်ခံကက်ပြားအမှတ်တို့ကိုမှန်ကန်ကန့်ညီကြောင်းအထောက်အထားတင်ပြနိုင်သူသာပြန်လည်ရွေးနှုတ်ခွင့်ရှိပါသည်။၆မြမမြေပေါ်တွင်စစ်အာဏာရှင်စနစ်အပိတိုင်ချုပ်နှိမ်သွားစေရန်ခိုင်မာပြတ်သားသောတန်ဓေဋ္ဌံဖြင့်ရဲဝံယုံကြည်စွာရင်းနှီးမြှုပ်နှံမှုအတွက်တမိုင်းမှတ်တမ်းကမင်းမော်ကွန်တင်အပ်ပါသည်ဟုတ်ကဲ့ပါဆက်လက်ပြီးရခိုင်တွင် PDF နှင့်ဆက်ဆက်သည်ဟုဆိုကဖမ်းဆီးခံထားရသူ
6ဦးအထိရှိလားဆိုတဲ့သတင်းကိုတင်ဆက်သွားပါမယ်။ရခိုင်ပြည်နယ်တွင်ပြည်သူ့ကာကွယ်ရေးတပ်မတော် PDF နှင့်ဆက်ဆက်နေသည်ဟုဆိုကာဖမ်းဆီးခံထားရသူအမျိုးသမီး3ဦးနှင့်အမျိုးသား3ဦးစုစုပေါင်း6ဦးအထိရှိလာခဲ့ပြီဖြစ်ပါတယ်။ဖမ်းဆီးခံထားရတဲ့အမျိုးသမီး3ဦးမှာတန်တွဲမြို့ခံစက်တန်းကျောင်းသူမတ်သိပ်အေချမ်းအသက်18နှစ်၊မတ်တင်ဆန္ဒဝင်းအသက်25နှစ်တော်ငိမ့်အေးသူကျော်အသက်35နှစ်တို့ဖြစ်ပြီး၎င်းတို့ထဲမှမတ်တင်ဆန္ဒဝင်းနဲ့တော်ငိမ့်အေးသူကျော်တို့နှစ်ဦးကိုအကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှ50စဖြင့်တန်တွဲမြို့နယ်ရဲမှုကတရားလိုလုခါတရားစွဲဆိုထားပါတယ်။တော်ငိမ့်အေးသူကျော်ရဲ့မိသားစုဝင်တဦးကကျမအတော်ကရိုးရိုးတက်တာနဲ့မိသားစုကိုလှုပ်ကျွေးနေတာ PDF ဆိုတာလည်းမသိဘူး။သူကကလေးမွေးထားတာသိမှကြသေးဘူး။အခုလိုဖမ်းဆီးပြီးမတရားလုတာကိုတော့လုံးဝမကျေနပ်ဘူး။သူတို့ကိုအမြန်ဆုံးပြန်လွတ်ပေးစေချင်တယ်လို့ပြောပါတယ်။ဒေါ်ငယ်အေးသူကျော်အသက်35နှစ်မှာတန်တွဲပြည်သူစေယုံမှာမိဘထားပြီး3လခန့်သာကြာရှိသေးကကျမ်းမာရေးလည်းမကောင်းကြောင်းမိသားစုဝင်တွေကပြောပါတယ်။အဆိုပါအမျိုးသမီး3ဦးကိုနိုဝင်ဘာ3ရက်နေ့ကညနေပိုင်းအချိန်ခန့်တွင်တန်တွဲမြို့ရှိရဲတပ်ဖွဲ့ကနေအိမ်အတွင်းသို့ဝင်ရောက်လာကဖမ်းဆီးသွားခြင်းဖြစ်တယ်လို့မိသားစုဝင်တွေစီကသိရပါတယ်။ဒါအပြင်အမျိုးသား3ဦးမှာတန်တွဲမြို့ခံကိုစိန်ချစ်ကိုရဲနိုင်ဦးနဲ့မြောက်ဦးမြို့နယ်ပန်းမော်ကျေးရွာမှာလူငယ်စာရေးဆရာမင်းတီပါခကိုအောင်နိုင်မင်းတို့ကိုလည်းစစ်ကောင်စီတပ်ကလာရောက်ဖမ်းဆီးသွားတယ်လို့သိရပါတယ်။ကိုစိန်ချစ်နဲ့ကိုရဲနိုင်ဦးတို့ကိုအကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှ52ကတို့ဖြင့်တရားစွဲဆိုထားပြီးကိုအောင်နိုင်မင်းကိုတော့52ညဖြင့်တရားစွဲဆိုထားပါတယ်။အမိမဖော်လို့တဲ့မိသားစုဝင်တဦးက PDF နဲ့ဆက်ဆက်တယ်ဆိုပြီးတော့လူတွေကိုမတရားဖမ်းနေပြီးတော့မိသားစုဝင်တွေကိုမီဒီယာတွေကိုမပြောဖို့ရဲကလာရောက်တားမြစ်တာတွေရှိတယ်။ကျွန်တော်တို့မှာအားကိုးရမယ့်လူလည်းမရှိဘူးဖြစ်နေတယ်လို့သူကပြောပါတယ်။ပြီးခဲ့တဲ့အော်တိုဘာလ9ရက်နေ့တွင်ကိုစိန်ချစ်ကို၎င်းအော်တိုဘာလ15ရက်နေ့တွင်ကိုအောင်နိုင်မြင့်ကို၎င်းအော်တိုဘာလ23ရက်နေ့တွင်ကိုရဲနိုင်ဦးတို့ကိုရဲတပ်ဖွဲ့ကဖမ်းဆီးသွားခြင်းဖြစ်ပါတယ်။ကိုစိန်ချစ်နဲ့ကိုရဲနိုင်ဦးတို့နှစ်ဦးကိုငပလီတက်ရင်မှဗိုလ်ကြီးနေစောထက်ကတရားလိုပြုလုပ်ကတရားစွဲဆိုထားခြင်းဖြစ်ပါတယ်ဆက်လက်ပြီးတက်မဟာတဲ့တထုံခရိုင်အတွင်းရှိ CDM ဆရာဝန်နဲ့တူနာပြုဦးဆောင်လုပ်ကင်နေတဲ့ဖလန်တောင်တိုက်နယ်စေယုံဖြစ်စည်းခံရတဲ့တရင်ကိုတင်ဆက်ပေးသွားပါမယ်နိုဝင်ဘာလ16ရက်နေ့နေ့လယ်2နာရီကနေချားစောက်တက် BGF နဲ့စစ်ကောင်စီတပ်တို့ပူးပေါင်းပြီးအင်အား300ခန့်ဖြင့်တက်မဟာတဲ့တထုံခရိုင်ဟတ်ထလိုက်အုပ်စုဖလန်တောင်ကျေးရွာမှာရှိတဲ့တိုက်နယ်စေယုံကိုဝင်ရောက်ဖျက်ဆီးလိုက်တယ်လို့ဒေတာခန့်တွေစီကတဆင့်သိရပါဗျ။အဲ့ဒီစေယုံက CDM ဆရာဝန်နဲ့တူနာပြုတွေကဥဆောင်ပြီးလုပ်နေတဲ့စေယုံပေါ့။သူတို့ကဆရာဝန်တွေကိုလာဖမ်းတာတက်မ2014ကတရင်မှုတင်ဝင်းကအမိတ်ပေးပြီးလာဖမ်းခိုင်းတာဆရာဝန်နဲ့ဆရာမတွေကသူတို့လာမဲ့တရင်ကြားလို့အရေးကြီးတဲ့လူနာတွေကိုခေါ်ပြီးထွက်ပြေးနေကြရတယ်ဆရာဝန်တွေမတွေ့လို့စေယုံကိုဖျက်ဆီးကြတယ်လို့ဖလန်တောင်ရွာမှာနေထိုင်တဲ့ဒေသခံတို့ကပြောပါတယ်။အာနာသိမ့်မှုကိုဖိစံတဲ့ CDM မှာပါဝင်ခဲ့တဲ့ဆရာဝန်နဲ့တူနာပြုတွေကိုလာရောက်ဖမ်းဆီးတာဖြစ်ပြီး၎င်းတို့ကိုဖမ်းဆီးရမိခြင်းမရှိတာကြောင့်စေယုံဝန်ထမ်းအင်အားမှာရှိတဲ့တံပိုးကြီးပစ္စည်းတွေကိုယူဆောင်ကာဝန်ထမ်းအင်အားနဲ့စေယုံကိုလည်းဖျက်ဆီးသွားကြောင်းသိရပါတယ်။သူတို့က15ရက်နေ့ညနေခင်းကရောက်လာပြီးစေယုံမှာဆရာဝန်တွေကိုမတွေ့တော့ရွာတကြီးကိုလာပြောတယ်။ဆရာဝန်တွေကိုပြန်လာခိုင်းဖို့ပြန်မလာရင်စေယုံကိုမီးရှို့မယ်ပြောတယ်။16ရက်နေ့နေ့လယ်2နာရီလောက်မှာဆရာဝန်တွေပြန်မလာတော့သူတို့လည်းစေယုံကိုဖျက်ဆီးဝင်တော့တာပဲ။မီးဆက်တွေရောတက်မှန်ရိုက်ဆက်တွေရောအကုန်ယူသွားတယ်။ယူသွားလို့မရတဲ့ဟာတွေကိုဖျက်ဆီးပစ်တယ်လို့အမိမဖော်လို့သူဒေတာခန်တို့ကပြောပါတယ်။လက်ရှိအချိန်ထိဖလန်တောင်ကျေးရွာတွင်တက်ဆွဲထားပြီးစေယုံအနီးပတ်ဝန်းကျင်တွင်လည်းမိုင်းထောင်ထားကဒေသခံတွေကိုစေယုံအနီးမသွားရန်အမိန့်ပေးထားတယ်လို့သိရပါတယ်။ဒါအပြင်တိုက်နယ်စေယုံကိုလာရောက်ဖျက်ဆီးတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တချို့မှာ 4K ရွာမှာရှိတဲ့တပ်ဖွဲ့ဝင်တွေနဲ့တွားရောက်ပူးပေါင်းပြီးနိုဝင်ဘာ16ရက်နေ့ည9နာရီလောက်မှာ 4K ရွာအတွင်းကိုလက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေလည်းပြုလုပ်နေကြောင်းသိရပါတယ်။ဆက်လက်ပြီးကရင်နီလက်နက်ကင်တပ်ဖွဲ့များနဲ့အာနာသိန်းစစ်ကောင်စီတပ်တို့6လအတွင်းတိုက်ပွဲ118ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်မှ450ဦးသေဆုံးကစစ်ကောင်စီတပ်ယင်း19စီးဖျက်ဆီးခဲ့တယ်လို့တိုးတက်သောကရင်နီပြည်သူ့အင်အားစု PKPF သတင်းပြန်ကြားရေးဌာနကထုတ်ပြန်လိုက်ပါတယ်စစ်တပ်အာနာသိန်းပြီးနောက်ပိုင်းကစလို့ခုခံတွန်းလှန်စစ်ပွဲများကို
မြန်မာပြည်တဝန်းဆင်နွှဲလျက်ရှိရမှာအော်တိုပါလ16ရက်နေ့အထိကရင်နီပြည်ဤစစ်ရေးနိုင်ငံရေးအခြေအနေအချင်းချုပ်ကို PKPF ကနိုဝင်ဘာ16ရက်နေ့မှာထုတ်ပြန်ခဲ့တာပါကရင်နီဒေသမှာစစ်တပ်အာဏာသိမ်းပြီးနောက်မေလ20ရက်မှစတင်ပြီးကရင်နီတပ်မတော် KA ကရင်နီအမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDF ဒေသခံပြည်သူကာကွယ်ရေးတပ်ဖွဲ့ PDF များကစစ်ကောင်စီတပ်များကိုစုပေါင်းခုခံတွန်းလှန်နေခြင်းဖြစ်ပါတယ်မေလတွင်တိုက်ပွဲ16ကြိမ်ဇွန်လတွင်18ကြိမ်ဇွန်လတွင်9ကြိမ်ဩဂုတ်တွင်23ကြိမ်စက်တင်ဘာတွင်21ကြိမ်အောက်တိုဘာတွင်18ကြိမ်နိုဝင်ဘာတွင်10ကြိမ်စုစုပေါင်း118ကြိမ်တိုက်ပွဲဖြစ်ခဲ့တယ်လို့တိုးတက်သောကရင်နီတပ် PKPF သတင်းထုတ်ပြန်ကြမှာပါရှိပါတယ်တိုက်ပွဲများအတွင် KA KNDF နှင့် PDF စုစုပေါင်း32ဦးကြာဆုံးခဲ့ပြီးစစ်ကောင်စီ၏အကြမ်းဖက်တပ်ဖြတ်မှုများကြောင့်အရက်သား102ဦးအသက်ဆုံးရှုံးခဲ့ရကြောင်းထို့ပြင်စစ်ကောင်စီတပ်ကမတရားဖမ်းဆီးခဲ့သည့်ပြည်သူ154ဦးရှိကြောင်းဖော်ပြထားပါသည်စစ်ကောင်စီတပ်မှ450ဦးသေဆုံးခဲ့ရမှာမေလတွင်138ဦးဇွန်လတွင်32ဦးဇွန်လတွင်22ဦးဩဂုတ်တွင်94ဦးစက်တင်ဘာတွင်84ဦးအောက်တိုဘာတွင်59ဦး၊နိုဝင်ဘာ၌52ဦးဖြစ်တယ်လို့ဖော်ပြထားပါတယ်။စစ်ကောင်စီတမလက်နက်ကြီးများပစ်ခတ်ခြင်း၊မီးရှို့ဖျက်ဆီးခြင်းများကြောင့်အရက်သားပြည်သူများ၏နေအိမ်422လုံးပျက်စီးခဲ့ရကြောင်းကက်သလစ်ဘာသာဝင်ဘုရားကျောင်း9ကျောင်းကိုလက်နက်ကြီးလက်နက်ငယ်များဖြင့်ရန်တမ်းပစ်ခတ်ဖျက်ဆီးတာခံခဲ့ရကြောင်းထို့သို့ဖျက်ဆီးခံဘုရားကျောင်းများမှာဖဲခုံဘုရားကျောင်း2ကျိန်၊ကယန်းတာယာဘုရားကျောင်းဒီမော့ဆိုစိန့်ဂျိုးဆက်ဖရာကျောင်းဒေါငန်ခါငိမ့်ချမ်းရေးဘုရင်မဖရာကျောင်းဒီမော့ဆိုနှစ်ချင်းဖရာကျောင်းဖရူဆိုဖရာကျောင်းချောင်းမိုင်ဖရာကျောင်းတို့ဖြစ်တယ်လို့နိုဝင်ဘာလ16ရက်နေ့အထိစည်ရင်းထုတ်ပြန်ခဲ့ကြောင်းပါခင်ဗျာအီတလီနိုင်ငံသို့ရောက်ရှိနေသည့်အမျိုးသားညီညွတ်ရေးအစိုးရတမ်းမာရင်းနှင့်ပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေဆိုသည်အီတလီနိုင်ငံပါမာမြို့မှာနိုဝင်ဘာလ15ရက်နေ့မှ19ရက်နေ့အထိကျင်းပပြုလို့မဲ့ကြောက်ရွံ့ခြင်းမှလွတ်မြောက်ခြင်းမြန်မာနိုင်ငံဒီမိုကရေစီအရေးဆွေးနွေးပွဲသို့တက်ရောက်မည်ဖြစ်ကြောင်းသိရပါတယ်။ရသက်တပတ်ကြာကျင်းပမဲ့ထိုဆွေးနွေးပွဲကိုပါမမြို့တော် Civil Institute နဲ့အီတလီမြန်မာမိတ်ဆွေအဖွဲ့ Juspel Mabeli တို့ကဦးစီးကျင်းပတာဖြစ်ပြီးပါမတက္ကသိုလ်အပါအဝင်အဖွဲ့အစည်းအများအပြားနဲ့အီတလီရောက်မြန်မာတွေဦးဆောင်ကျင်းပတာဖြစ်ပါတယ်။ဆွေးနွေးပွဲစတင်ကျင်းပတဲ့15ရက်နေ့မှ19ရက်နေ့အတွင်းမှာအီတလီမြောက်ပိုင်းကအမီလီယာရိုမက်နာပြည်နယ်နဲ့မြန်မာနိုင်ငံတို့ကြားပူးပေါင်းဆောင်ရွက်မှုစီမံကိန်းတွေအကြောင်းမြန်မာနိုင်ငံရဲ့လက်ရှိအခြေအနေတွေနဲ့ဘာသာရေးဆိုင်ရာကိစ္စရပ်တွေအကြောင်းမြန်မာနိုင်ငံကသတင်းလွတ်လပ်ခွင့်အခြေအနေတွေနဲ့ပြည်သူတွေရဲ့စန့်ကျင်မှုတွေအကြောင်းပါဝင်ပါတယ်ဒါအပြင်ဖန်စီခန်နိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ပြောသောမိမိလွတ်မြောက်ခွင့်ကိုမြန်မာနိုင်ငံလွတ်လပ်ရေးအတွက်အသုံးချဖို့အပါအဝင်မိခွန်းတွေကြပြားတွေဖတ်ကြားပြီးလူငယ်အဖွဲ့တွေရဲ့ဘာမာရုတ်အလုံယုံဆွေးနွေးပွဲတွေကျင်းပကြမှာပါနောက်ဆုံးရဖြစ်တဲ့19ရက်နေ့မှာတော့အီတလီနိုင်ငံပါမာမြို့နဲ့မြန်မာနိုင်ငံတို့ရဲ့ချစ်ချည်ရင်းနှီးမှုတွေအကြောင်းဟောပြောပွဲများနဲ့အတူဖီရာဇာဂါရီပရီရင်ပြင်မှာငိမ့်ချမ်းရေးလူထုလှုပ်ရှားမှုတွေပြုလုပ်ကြမှာပါဟုတ်ကဲ့ကျွန်တော်ຫນွေဦးမူပါဗီဒီယိုအန်ယူဂျီရဲ့နေ့လည်ခင်းသတင်းတွေကိုဆက်လက်တင်ဆက်ပေးနေပါတယ်။အခုတခါလက်နက်ရှိရင်ပြီးရောအရာရာဖြည့်ရှင်းနိုင်တယ်လို့ခံယူပြီးတော့အာနာသိမ့်ခဲ့တဲ့အာနာသိမ့်စစ်တပ်ရဲ့လူမဆန်တဲ့ရက်စက်မှုတွေတပ်ဖြတ်ရန်ကားမှုတွေနဲ့ကျုံဆုံနေရတဲ့ပြည်သူတွေအတွက်မျက်နှာအီးနဲ့ပိုင်ဖြိုးသူတွေတင်ဆက်ထားတဲ့တတ်ထာမရတဲ့မိစာတက်ဆိုတဲ့အကြောင်းကိုနားဆင်ကြရမှာပါ။မင်္ဂလာပါအကြံဖက်စစ်ကောင်စီရဲ့လက်ကမ်းတုံးဖြစ်တဲ့စစ်တပ်နဲ့ရဲတွေဟာညီညာစွာဆန္ဒဖော်ထုတ်နေကြတဲ့ပြည်သူတွေကိုမျိုးလေကောင်ကလမ်းမတွေထမ်းပါရဲရဲဆက်ဆက်ပြစ်ခတ်တပ်ဖြတ်ခဲ့ကြတာပေါ့သူတို့အားလုံးမြင်တွေ့ခဲ့မှုဖြစ်ပါတယ်နိုင်ငံတကာမှာဆန္ဒထုတ်ဖော်တာပြင်းထန်တယ်ဆိုတော့ဟောင်ကောင်နဲ့ဘန်ကောက်တို့မှာတော့ရဲတွေကဆန္ဒပြသူတွေကိုဖြိုခွင်းခဲ့နေတာရင်းနဲ့ပတ်တယ်ရာဘာဂျီနဲ့ပြစ်တယ်ဒီချက်မပေါ်ခဲ့ပါဘူးသူတို့ဆီမှာတော့ဂျီအစ်စ်နဲ့ပြစ်တာကိုညီရပါတယ်ဆူဆန်တော့
သူတို့ပြောတဲ့ပထမစီဒုတိယစီတတိယစီမကျော်လွန်မဲနဲ့ဖြစ်ခဲ့တာပါဒီလိုမျိုးငြင်းချမ်းစွာဆန္ဒပြသူကိုကြီးအစ်စ်နဲ့ပြစ်တာဟာ crime against humanity ပါအမတန်ကြီးလေးတဲ့အဖြစ်ပါမြန်မာစစ်တပ်က crime against humanity ကိုကျူးလွန်ခဲ့တဲ့အများကြီးရှိခဲ့ပါတယ်လမ်းမပေါ်မှာကြာဆုံးခဲ့တဲ့သူတွေပေါ့အများကြီးရှိခဲ့ပါတယ်ပထမဆုံးကြာဆုံးခဲ့တဲ့သူတွေကတော့မမများသွတ်သွဲခံပါနေပြီးတော့ဆန္ဒပြပွဲတစ်ခုမှာကြာဆုံးခဲ့တာဖြစ်ပါတယ်ပါအကြမ်းဖက်မှုမှလုံးမနေပဲဒီအတိုင်းရက်နေရတယ်ခေါင်းတက်တဲ့ဒီအစ်စ်နဲ့ပြစ်ခတ်ခံရပြီးဆုံးရှုံးခဲ့ရတာပါတန်ဖိုးရှိရဲ့ဦးငယ်တယောက်ဆုံးရှုံးလိုက်တာပါနောက်တစ်ယောက်ကတော့မန္တလေးမြို့နယ်ခေါင်းဆောင်လမ်းမချတယ်ခေါင်းတက်တဲ့ကိုကြီးထိမှန်ကြာဆုံးခဲ့ရတယ်သူရဲ့ကောင်းမှကျေးဇူးပါအိန္ဒိယကျေးဇူးရဲ့ပုံရိပ်ကဒီနေ့အချိန်ကြီးသူတို့ရဲ့မျက်စိမှိတ်လိုက်တာမှပြန်ပြီးရောင်းစေပါကျေးဇူးဝတ်ဆင်ခဲ့တဲ့တီရှပ်ပေါ်everything will be okay ဆိုတဲ့စာသားလေးအားလုံးပဲမှတ်မိကြအောင်လုပ်ထင်ပါတယ်။ရန်ကုန်မြို့လဲရန်မှာကြာဆုံးခဲ့တဲ့သူရဲ့ကောင်းကတော့မြင်းမြင်းအောင်ချက်နေပါ။ one bike ကိုကြီးချပြီးကြာဆုံးခဲ့ရပါ။ဟုတ်ပါဘူး။အဲ့တော့ဘာလဲ။အဲ့တော့ဘာလဲ။အဲ့ဒီပါလေ။ဒီလိုပဲမန္တလေးမှာကိုကောင်းကိုကြီးကြီးမှန်ကြာဆုံးခဲ့တဲ့သူရဲ့ကောင်းကိုဝင်ရထုံး။ရန်ကုန်တောင်ပိုင်းမှာရှင်ဘက်ကိုကြီးစံထိမှန်ကြာဆုံးခဲ့တဲ့စေတက္ကသိုလ်တက်ဖောင်ဒေးရှင်းကြီးကကိုခန္ဓာဟင်းအစားရှိတဲ့လူဦးသူရဲ့ကောင်းတွေဟာအကျန်းဖတ်စစ်တပ်ကကြီးအစ်စ်ကိုတုံးပြီးပြစ်ခတ်ခဲ့တဲ့အတွက်ကြာဆုံးခဲ့ရတဲ့သူပေါင်းများစွာလေးကောင်အနည်းငယ်သာဖြစ်ပါတယ်။အခုချိန်မှာဆန္ဒပြပွဲတွေနေသွားပြီးပြစ်ခတ်နိုင်နေမှုတွေတိတ်မရှိတော့လို့စစ်ကောင်စီရဲ့တပ်ဖြတ်မှုတွေရှက်နေပြီးတော့မထင်လိုက်ပါနဲ့။စစ်ကောင်စီရဲ့လက်ပါစီတက်တရားမျိုးတွေကြေးရတွေမှာအပြစ်မဲ့တဲ့အရသာပြည်သူတွေစနစ်တကျမြင်ပန်းတပ်ဖြတ်နှိပ်စက်တာတွေသူအေးအေးနဲ့ဆက်လက်ကျူးလွန်နေကြဆဲဖြစ်ပါတယ်။မတရားဖမ်းဆီးခေါ်ဆောင်သွားပြီးစစ်ကြောရေးစခန်းစစ်တပ်စခန်းတွေမှာလူမဆန်စွာမြင်ပန်းနှိပ်စက်တပ်ဖြတ်ပြီးနောက်တစ်နေ့မနက်မှာမိသားစုကိုအလောင်းလာထုတ်ဖို့ပြောရဖြစ်ပြန်မှုနဲ့အများကြီးလက်ရှိဖြစ်ပါတယ်။ဒီနိုဝင်ဘာလအစမအပတ်တွင်ကဖြစ်ပျက်ခဲ့တဲ့ဖြစ်ပျက်ချက်ကိုပြန်ပြောပြချင်ပါတယ်။မန္တလေးတိုင်းဒေသကြီးစင်ကိုင်းမြို့နယ်ရွာဝန်ကြီးရွာက CDM ပြုလုပ်ထားတဲ့အထက်ကမ်းပြကျောင်းစီရအုံနယ်ကိုနိုဝင်ဘာ1ရက်နေ့မနက်3နာရီမှာရွာသား9ဦးနဲ့အတူဖမ်းဆီးသွားခဲ့ပါတယ်။ရွာသား3ဦးကိုတော့အဲ့ဒီနေ့ညနေပိုင်းမှာပဲပြန်လည်လွတ်ပြေးခဲ့တာဖြစ်ပြီးတော့ဦးဝင်းနဲ့ကျူရှင်စီရဦးရင်အောင်ဝင်းတို့ကပြန်လွတ်ပြေးပဲဦးဝင်းတွေရဲ့ရုပ်အလောင်းကိုနိုဝင်ဘာ2ရက်နေ့မနက်9နာရီမှာမာရောက်ဆောင်ဖို့ဒီသားစုဝင်တွေကအကြောင်းကြားခဲ့တာပါ။ဦးဝင်းလည်းလိုပဲစစ်ကြောရေးစခန်းရဲ့တပ်စခန်းတွေမှာဖမ်းဆီးနှိပ်စက်အဖြစ်တပ်ပစ်ခံရလို့ဖိတ်ဆုံးခဲ့ရတဲ့ပြည်သူတွေကအခုဆိုအယောက်50နီးပါးလောက်ရှိနေပြီ။ဒီရပါပဲ။နိုင်ငံရဲ့အကျဉ်းသားနဲ့ပူညီဆောက်ရှောက်ရေးအတွက် APP ရဲ့ထုတ်ပြန်ချက်အရနိုဝင်ဘာလ9ရက်နေ့အထိအကြမ်းဖက်စစ်ကောင်စီရဲ့ညှိနှိုးစုံနဲ့တပ်ဖြတ်ခြင်းခံခဲ့ရတဲ့ပြည်သူစုစုပေါင်း1,144ယောက်ရှိခဲ့ပြီ။ဒီရပါပဲ။အကြမ်းဖက်စစ်တပ်ဟာပြည်သူရဲ့အသက်ကိုရန်ရှာနေတာကပြည်သူလူထုရဲ့ OA စီစဉ်မှုကိုခိုးဆိုးလူရဲ့မိရှုဖြတ်စည်းပေးကြတဲ့ကြောင့်ထန်တယ်လမျိုးတွေပေါ့နန်းခေါရောကင်းမရောလာတူရောအစရှိရဲ့မျိုးတွေကြွားလို့လောင်ကျွမ်းတက်စီခဲ့ရပါတယ်။မြို့သားလူမျိုးရဲ့အစိုးရရဲ့ပြည်ရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရတိုင်းနယ်ပြည်နယ်ခုနှစ်ခုကကြီးရောပေါင်း56ရောမျိုးတစ်မျိုးမှာရှိရဲ့အဆောက်အဦနဲ့လူငယ်အင်ဂျင်ပေါင်း520ခုပြစီဆုံးရှုံးကြရတယ်တည်ရပါတယ်။ဒါရီအားလုံးဟာ crime against humanity ပါ။အကြမ်းဖက်စစ်တပ်ရဲ့တပ်ဖြတ်မှုကြောင့်ကြာဆုံးခဲ့ရတယ်နဲ့ပတ်သက်ပြီး fidelity-terror@aapp.org ကို email ပို့လို့ရတယ်လို့မတရားဖမ်းဆီးခေါ်ဆောင်သွားခံရသူတွေနဲ့ပတ်သက်ရင် detention-terror@aapp.org ကို email ပို့ခြင်းဖြင့် aapp ကိုအကြောင်းကြားပေးကြပါမြန်မာရဲ့ခင်ဗျာဆီအကြမ်းဖက်စစ်ကောင်စီရဲ့အကြမ်းဖက်မှုတွေကိုဒေါက်တာဆဆာရဲ့အီးမေးလ်ဖြစ်တဲ့ drsasa@nugmyanmar.org ကိုပို့လို့ရတယ်လို့အမျိုးသားညီညွတ်ရေးအစိုးရပြည်ထရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနရဲ့ website ဖြစ်တဲ့ mohar.nugmyanmar.org ထဲကအမှုဖွင့်တိုင်ကြားရန်ဆိုတဲ့နေရာမှာအချက်လက်တွေဖြည့်သွင်းပြီးတော့တိုင်ကြားနိုင်ပါတယ်။ဒါတွေကတနည်းနည်းတစ်ချိန်ချိန်ကြာရင်တော့ကျူးလွန်ခဲ့တဲ့သူတွေကိုထိုက်တန်တဲ့အစ်ပေးအေးလူတွေလှုပ်ပြီးတော့တရားမျှတမှုကိုပြန်လည်ရယူကြမယ်ကိစ္စတွေဖြစ်ပါတယ်။
အသိဉာဏ်နဲ့မှာပြီးအရာရာကိုလက်နက်နဲ့ဖြေရှင်းလို့ရတယ်လို့ယုံကြည်နေတဲ့စစ်မိတ်ဆာတွေကြီးစိုးနေပြီးပေါ့ရေရဆက်ဆက်တပ်ဖြတ်ခံရပြီးသူတို့ကတူးနေပုံပါဒါကြောင့်မလို့ဒီလိုအဖြစ်ဆိုးမျိုးတွေကိုချက်တန့်ပြစ်ပေါ့စစ်အာဏာရှင်ကိုအမိဖြတ်နေလူဦးတော်နိုင်ရေးမှာပြည်သူအားလုံးကတက်နိုင်တဲ့ဘက်ကနေပေါင်းဝင်ပေးကြပါလို့မိသားရခိုင်ပေါ့အရေးတော့ပေါ့ပါညာအောင်ရအခုနိုင်ငံရေးဆောင်ပါအစီအစဉ်ကိုတင်ဆက်ပေးမှာပါစစ်မဟာမိတ်အုပ်စုရဲ့အင်ဒိုပစိဖိတ်ဒေသအတွင်းအခင်းကျင်းတွေနဲ့ပတ်သက်ပြီးတော့ရေးသားသူတီဟိုစော်နဲ့နှွေဦးဟန်နီတို့ကဖတ်ကြားတင်ဆက်ပေးထားပါတယ်နားဆင်ကြည့်ပေးကြပါအောင်ရှင်တီဟိုစော်စစ်မဟာမိတ်အုပ်စုများ၏အင်ဒိုပစိဖိတ်ဒေသအတွင်းအခင်းကျင်းများလေးခြေလမ်းများ၏ဦးတီယာတက္ကရေ2050မြန်မာကာလမှာအမေရိကန်နိုင်ငံထက်စစ်အင်အားတာလွန်ကြီးမားတဲ့နိုင်ငံမရှိပေမယ့်အချိန်အဟုန်နဲ့အင်အားတိုးချဲ့နေတဲ့တရုတ်နိုင်ငံကိုမပြတ်စောင့်ကြည့်နေရတဲ့အနေအထားဖြစ်ပါတယ်။တရုတ်ကလည်းအမေရိကန်ကိုပခုံးချင်းရှင်ဖို့အချိန်နေပေးရင်ကြော်တက်သွားလို့တဲ့အာသီးသားကိုဖုံးဝှက်ထားခြင်းမရှိခဲ့ပါ2019ခုနှစ်အောက်တိုဘာလ18ရက်နေ့ကကျင်းပခဲ့တဲ့စကွန်းချိန်မြောင်တရုတ်ကွန်မြူနတီပါတီအထွေထွေညီလာခံမှာဗဟိုစစ်ကော်မရှင်ဥက္ကဋ္ဌဖြစ်သူတရုတ်သမ္မတရှီကျင်းပင်းက2050ခုနှစ်ကိုရောက်ရင်ကမ္ဘာအစ်စ်မီစစ်တပ်ဖြစ်ရမယ်လို့ပြောကြားခဲ့ပါတယ်2035ခုနှစ်မှာခင်မီစစ်တပ်ဖြစ်စေရမယ်ဆိုတာကလည်းချမှတ်ထားတဲ့ပန်းတိုင်တစ်ခုဖြစ်ပါတယ်ဒီရည်မှန်းချက်တွေပြည့်မီခဲ့ရင်တော့အင်ဒိုပစိဖိတ်ဒေသမှာအမေရိကန်နိုင်ငံရဲ့စစ်အင်အားလွတ်မြောက်မှုချိန်ခွင်ရှာပြောင်းလဲသွားနိုင်ပါတယ်။အမေရိကန်ကာကွယ်ဝန်ကြီးဌာနကတင်သွင်းတဲ့ကွန်ဂရက်အစည်းအဝေးခန်းစား2020အရမျက်မှောက်အနေအထားမှာတရုတ်ရေတပ်ဟာစစ်သင်္ဘောအစည်းအဝေး350ခန်းရှိပြီးအမေရိကန်ရေတပ်က293စီးခန်းရှိတယ်လို့သိရပါတယ်။စုစုပေါင်းအရေအတွက်အကြမ်းပြင်းကိုသာဖော်ပြထားတာဖြစ်ပြီးသင်္ဘောအမျိုးအစားကိုခွဲခြားထားခြင်းမရှိတာကိုဂရုပြုချရပါမယ်။ Todd and Lindbergh Classification System ကိုနိုင်ငံတကာရေတပ်များရဲ့အစ်စ်များခွဲခြားသတ်မှတ်ရမှာအသုံးပြုလေးရှိပါတယ်။အမြင့်ဆုံးအစ်စ်တဲ့အဖြစ်သတ်မှတ်ခံရဖို့ကတော့ပင်လယ်သမုဒ္ဒရာအနှံ့နေရာမရွေးစစ်ဆင်ရေးပြုလုပ်နိုင်တဲ့စစ်အင်အားနဲ့တိုက်ခိုက်ရေးစွမ်းရည်ရှိတဲ့ရေတပ်ဖြစ်ရပါမယ်။လက်ရှိအစစ်တေနေရာမှာရှိတာကတော့ American ရေတပ်ပါအစစ်နှစ်နေရာမှာကကမ္ဘာအချို့သောနေရာများစီအကန့်အသတ်နဲ့စစ်ဆင်နိုင်စွမ်းရှိတဲ့ပြင်သစ်နဲ့ Britain ရေတပ်ရှိပါတယ်အစစ်သုံးနေရာမှာရှိတဲ့တရုတ်ရေတပ်ကတော့နိုင်ငံနဲ့ဆက်ဆက်နေတဲ့ဒေသဆိုင်ရာရေပိုင်နက်များအထိသာစစ်ဆင်နိုင်တဲ့စွမ်းရည်ရှိပါသေးတယ်ဒါကြောင့်တရုတ်နိုင်ငံဟာအစ်စ်များကြော်တက်နိုင်မှုအတွက်စစ်အသုံးစရိတ်ကိုဒုတိယအမြင့်ဆုံးသုံးစွဲတဲ့နိုင်ငံဖြစ်လာတာပါရုရှားနဲ့အိန္ဒိယရေတပ်တို့ကလည်းလက်ရှိအဆင့်3သတ်မှတ်ခံထားရပါတယ်ကုလသမဂ္ဂပင်လယ်ပြင်ဥပဒေ Convention UNCLOS ကသတ်မှတ်ပေးထားတဲ့မိမိနိုင်ငံနဲ့ရေမှိုင်200အတွင်းကစီးပွားရေးသီးသန့်ဆုံး Exclusive Economic Zone EEZ ကနေအကန့်အသတ်နဲ့သာကျော်လွန်နိုင်တဲ့စွမ်းရည်ရှိတဲ့နိုင်ငံများကတော့အဆင့်4ထဲပါဝင်ပါတယ်Indo-Pacific ဒေသအနေနဲ့ Australia, Japan, တောင်ကိုရီးယားရေတပ်တို့ပါဝင်ပါတယ်။ဒီအဆင့်တက်ကနေအဆင့်၄အထိရှိတဲ့နိုင်ငံတကာရေတပ်များကို Blue Water Navy, Anuwa ရေပြင်ပြားရေတပ်အဖြစ်သတ်မှတ်ခေါ်ဝေါ်ကြပြီး ARG ရေတပ်စည်းရင်းဝင်များလို့တော့ပြောနိုင်ပါတယ်။စံနှုန်းစံထားများစွာနဲ့အဆင့်သတ်မှတ်ထားခြင်းဖြစ်တဲ့အထက်ကအရေးကြီးပြီးသိတာထင်ရှားတဲ့ကွဲပြားမှုတစ်ခုဖြစ်တဲ့လေရင်တင်သင်္ဘောပိုင်ဆိုင်မှုကိုဥပမာပြုနှိုင်းရှင်ပြပါမယ်။တိဆောက်ဆဲစည်းရင်းကိုခြံလက်ထားရင်အမေရိကန်ရေတပ်မှာအသင့်တိုက်ပွဲဝင်နိုင်တဲ့လေရင်တင်သင်္ဘော17စီးရှိပြီးတရုတ်ရေတပ်က2စီးရှိပါတယ်။ရေဘူးရအားဖြင့်အမေရိကန်ရေတပ်ရဲ့နျူကလ িয়ার စွမ်းရည်သုံးလေရင်တင်သင်္ဘော17စီးလုံးဟာတင်ဆောင်အသုံးပြုနိုင်တဲ့လေရင်အရေအတွက်ကတရုတ်လေရင်တင်သင်္ဘော2စီးထက်များပါတယ်။ဒီနှစ်အနက်2012ခုနှစ်မှာစတင်အသုံးပြုခဲ့တဲ့လေယာဉ်တင်သင်္ဘောလီယောနင်ဟာဆိုဗီယက်ယူနီယံလက်ထက်ကစတင်တည်ဆောက်ခဲ့ပြီးဆိုဗီယက်ပြိုကွဲသွားပြီးတဲ့နောက်အပြီးမတတ်နိုင်တဲ့ Varyak တင်္ဘောကိုတရုတ်နိုင်ငံက1998မှာဝယ်ယူခဲ့ပြီးလေယာဉ်တင်သင်္ဘောအဖြစ်ပြန်လည်အစစ်မြစ်တည်ဆောက်ထားခြင်းဖြစ်ပါတယ်
ဒုတိယမြောက်လေးရင်တင်သမောရှန်တုံးဟာမကြသေးမီကပြုလုပ်တဲ့တောင်တရုတ်ပင်လယ်စစ်ရေးလေ့ကျင့်မှုမှာပထမဆုံးပါဝင်ခဲ့ပြီး2019ခုနှစ်ဒီဇင်ဘာလကမှတရားဝင်စတင်အသုံးပြုခဲ့တာပါဒီနှစ်စီးလုံးဟာနျူကလ িয়ার စွမ်းရင်သုံးသမောများမဟုတ်ကြပါအင်ဒိုပစိဖိတ်ဒေသလွှမ်းခြုံဆိုးမှုမှုအခမ်းကဏ္ဍအတွက်အရေးပါလာတဲ့လေရင်တင်သင်္ဘောများဟာတိဆောက်စရိတ်ကြီးမားသလိုအသုံးပြုနိုင်မှုအချိန်ကာလများစွာလိုအပ်ပါတယ်။ American ရေတပ်ရဲ့နောက်ဆုံးလေရင်တင်သင်္ဘော USS Gerald Ford ဟာဒေါ်လာ13ဘီလီယံကျော်ကုန်ကျတယ်လို့သိထားရပါတယ်။လေရင်ဝင်းပါတဲ့မြို့ငယ်တစ်မြို့ကိုတိဆောက်ရတာထက်ပိုမိုရှုပ်ထွေးတာဖြစ်တဲ့အတွက်အချိန်များစွာယူရပါတယ်။အထူးသဖြင့်အတန်းစားတူသင်္ဘောမျိုးမဟုတ်ဘဲမျိုးဆက်သစ်သင်္ဘောအမျိုးအစားများတိဆောက်ကြတဲ့အခါပိုပြီးအချိန်ကျပါတယ်တိဆောက်ပြီးသွားရုံနဲ့သူ့ရဲ့ရေတပ်အမှုဒဏ်သက်စပြီလို့မပြောနိုင်သေးပါလုံလောက်တဲ့စမ်းသက်ခုံမောက်မှုအစမ်းလေးကျင့်မှုများစွာပြုလုပ်ပြီးမှတရားဝင်အမှုဒဏ်သက်စတင်နိုင်တာပါပြောင်းလဲတိုးတက်လာတဲ့ဤပညာနဲ့ကရိယာများကိုလည်းတိဆောက်နေခြင်းအတွင်လိုအပ်ရင်လိုအပ်သလိုဖြည့်ဆည်းရပါသေးတယ်ဒါကြောင့်တရုတ်နိုင်ငံရဲ့လေရင်တင်သင်္ဘောတိဆောက်မှုဟာအမေရိကန်နိုင်ငံအပါအဝင်အခြားနိုင်ငံများထက်ပိုမိုမြန်ဆန်နေတာကိုတွေ့ရှိထားရပေမယ့်အချိန်ကာလတိုတွင်းမှာအမေရိကန်ရေတပ်ရဲ့ပိုင်ဆိုင်မှုအရေးအတွက်ကိုအမိလိုက်နိုင်မှုတော့ခက်ခဲပါလိမ့်မယ်တကယ်လို့များတရုတ်နိုင်ငံကဒီနှစ်အတွင်းစမ်းသပ်ပြစ်လွတ်လိုက်တဲ့လက်နက်အသစ်ဟာခံမှန်းနေကြသလိုအတန်ထက်မြန်ဆန်တဲ့ဒုံးကျည်ဖြစ်နေရင်တော့ဒုံးခွင်းနှုံးစနစ်အသစ်တီထွင်တက်ဆင်နိုင်မှသာလက်ရှိလေရင်တင်သင်္ဘောများရဲ့အန္တရာယ်လျှော့နည်းစေနိုင်ပါလိမ့်မယ်တရုတ်နိုင်ငံကငင်းဆိုခဲ့ပြီးမယ်အမေရိကန်ကာကွယ်ရေးတပ်ဖွဲ့ဝင်များရဲ့အကြီးအကဲဗိုလ်ချုပ်ကြီးမတ်ခ်မဲလီကဆိုရင်စရာကောင်းတဲ့တီထွင်မှုအစဉ်ကိုရောက်နေတဲ့အတန်ထက်မြန်တဲ့လက်နက်စနစ်တမျိုးကိုကောက်ချက်ချထားပါတယ်ရုရှားတရုတ်နဲ့အမေရိကန်တို့ကဒီနည်းပညာကိုစမ်းသပ်တီထွင်နေကြပါတယ်အတန်ထက်မြန်တဲ့လက်နက်နည်းပညာမှာအမေရိကန်နိုင်ငံဟာနောက်ကျကျန်ရစ်နေတယ်ဆိုတဲ့မှန်းဆပြောဆိုမှုတွေလည်းကြားနေရပြီးပထမဦးဆုံးအတန်ထက်မြန်လက်နက်ကို2025ခုနှစ်ထက်နောက်မကျဘဲတက်ဆင်နိုင်လိမ့်မယ်လို့ဖန်တကွန်ကမျှော်လင့်ထားပါတယ်အရေးပါပြီးသားလေရင်တင်သင်္ဘောတစ်စီးရဲ့အခမ်းကဏ္ဍကိုပိုလို့စွမ်းရည်မြင့်တင်ပေးနိုင်တာကတော့တင်ဆောင်လာတဲ့လေရင်အမျိုးအစားတွေဖြစ်ပါတယ်ပြီးခဲ့တဲ့ July, August တဝိုက်ကတောင်တရုတ်ပင်လယ်စစ်ရေးလေ့ကျင့်မှုမှာပါဝင်ခဲ့တဲ့ British တော်ဝင်ရေတပ်ရဲ့ HMS Queen Elizabeth ရဲ့လေရင်တင်သင်္ဘောမှာပါလာတဲ့ F-35B တိုက်လေယာဉ်တွေဟာတန်ဖိုးအလွန်မြင့်မာတဲ့ခင်မီစွမ်းဆောင်ရည်မြင့်လေယာဉ်များအဖြစ်သတ်မှတ်ထားရပါတယ်UK အစိုးရရဲ့ကာကွယ်ရေးပစ္စည်းဝယ်ယူရေးဝန်ကြီး Jeremy Quinn က2012ခုနှစ်ပထမဆုံးဝယ်ခဲ့စဉ်ကတစ်စီးကိုဒေါ်လာ160တန်ပေးခဲ့ရပြီးအခု2020ခုနှစ်မှာဒေါ်လာ115.5တန်ကျသင့်တယ်လို့ F-35B တိုက်လေယာဉ်တန်ဖိုးနဲ့ပတ်သက်ပြီးဖြေချခဲ့ပူပါတယ်ဒီဆောင်ပါမှာအခအခွင့်တင်တယ်လို့ကြားတင်တဲ့တန်ဖိုးတွေထည့်သွင်းရေးသားရတဲ့ရည်ရွယ်ချက်ကအင်ဒိုပစိဖိတ်ဒေသမှာမဟာမိတ်စစ်အုပ်စုများရဲ့နှစ်ရှည်လာများအလေးအနက်စီးရဲပြင်ဆင်ရင်းနှီးမြှုပ်နှံချမှုကိုပိုပြီးထင်သာမြင်သာရှိစေလိုတဲ့ဆန္ဒကြောင့်ဖြစ်ပါတယ်မြန်မာနိုင်ငံလိုဒေသတွင်ဆိုရင်စရာအရေးအကြောင်းများပေါ်ပေါက်လာမှုကြောင့်ရုတ်ချင်းအင်အားထွက်ပြလာခဲ့တာလို့မထင်မြင်စေလိုတဲ့အတွက်ပါဆောင်းပါဤနီကုံသမိုင်းစာမျက်နှာတင်များဤနီတန်ဒီနေ့ကဘာကြီးဟာရိုးရှင်းမှုများနဲ့တစတဲ့တစဝေးကွာလာပြီးပရိယေမာယာများနဲ့တနေ့ထက်တနေ့ပိုပြည့်နှက်လာနေပါတယ်ကဘာကြီးရဲ့ကောင်းရာကောင်းကျိုးလှုပ်ဆောင်မှုဒေတာအတွင်းအသီးအပွင့်များအထူးခံစားကြဖို့ဆိုတဲ့အဖွဲ့အစည်းကြီးငယ်ဟာတိမ်ဖန်များစွာအမှန်တရားဆိုတဲ့နေရာမှာစိတ်စိတ်ငြိမ်နေခြင်းဆိုတဲ့စကားလုံးနဲ့အစားထိုးနေကြတာကိုနိုင်ငံတနိုင်ငံကွက်ကွက်လွေးတင်တာမဟုတ်ဘဲကမ္ဘာနိုင်ငံများစွာမှာတွေ့မြင်နေကြရစေဖြစ်ပါတယ်ကိုနိုင်ငံသားထွက်တဲ့သွေးကိုလူမျိုးကြတဲ့မျက်ရည်ကမှသာနာကျင်ခံစားမှုကိုလှုံ့ဆော်ပေးနိုင်နေဆိုရင်တော့27ရာစုရင်ကျေးတဲ့လူအဖွဲ့အစည်းဆိုတဲ့ဇာတ်ကားနဲ့ထိုက်တန်မှုရှိမရှိမေးသင့်နေပြီလို့သာဆိုရတော့မှာပါမြန်မာနိုင်ငံမိမိအစိုးရရဲ့နိုင်ငံရေးစီးပွားရေးလုံအင်ဆန္ဒများကိုရှေ့တန်းတင်ကြပြီးလူသားတယောက်အနေနဲ့အနေဆုံးရရှိတဲ့အသက်ရှင်နေထိုင်ခွင့်ကိုလက်လွတ်ဆုံးရှုံးနေရသူများအတွက်မိမိတို့လှုပ်ဆောင်ပေးနိုင်စွမ်းရဲ့ဒစိတပိုင်းများကိုသာနိုင်ငံတကာအလဲမျက်နှာမပြည့်ယုံသိခါဆေယုံလေးပံ့ပိုးနေကြတာကလေပဂတိလက်တွေပဲဖြစ်ပါတယ်
ဒီအပြူမူတွေဟာကြိုဆိုစရာလို့ဆိုကောင်းဆိုနိုင်မိမယ်အသက်ဘဝအနာဂတ်အလုံးစုံကိုရာနှုံးဖြည့်ပေးဆက်ထားကြရသူများဘက်ကတော့ကျေနပ်အားရလောက်စရာလို့မြင်နိုင်ဖို့ခက်ခဲနေတာကလည်းတဘာဝကြတယ်လို့ပဲပြောရပါမယ်လက်တွေ့ကြလို့နဲ့အားကိုးစရာဆိုလို့ပြည်သူတွေပဲရှိပါတယ်ဆိုတဲ့စကားပြည်သူမှာပြည်သူပဲရှိတယ်ဆိုတဲ့စကားတို့နဲ့အသားတကျဖြစ်ခဲ့ရင်အံကိုခဲလို့တိုက်ပွဲဝင်ခဲ့ကြရသူများအတွက်အာနာရှင်အဆက်ဆက်အောင်မှာစိတ်တောင်မကူခဲ့နိုင်ခဲ့တဲ့ရလက်ကောင်းတွေတွေ့မြင်လာကြရတာတော့ငင်းပယ်မရတဲ့တိုးတက်မှုများပဲဖြစ်ပါတယ်ဒီရလက်များရလာဖို့အတွက်ညီမြချင်းတစ်ဖက်မှာဘဲကိန်းရှင်တွေကမရှိမဖြစ်အရေးပါလိုအပ်ခဲ့ကြတယ်ဆိုတာကိုပြန်လည်ဆန်းစစ်ပြီးအဲ့ဒီကိန်းရှင်တွေရဲ့တန်မိုးကိုတိုးပွားစေမှုယခုတိုင်ညီမြချင်းနဲ့မပါရှိသေးတဲ့အခြားကိန်းရှင်များပါဝင်လာစေမှုတို့ကပိုကြီးမတဲ့ရလက်ပေါ်ထွက်လာစေနိုင်လိမ့်မယ်ဆိုတာအာနာရှင်တိုက်ဖြတ်ရေးအတွေ့အကြုံများစွာရှိခဲ့သူများပြီးနားလည်သဘောပေါက်ပြီးဖြစ်ကြပါလိမ့်မယ်။အဆုံးမတော်အပင်ရဲ့အမြစ်ကိုလှမ်းပါလား။ကိုင်းဖြာကိုင်းနာခြံယုံမဲလားဆိုတဲ့ရီမှန်းချက်အပေါ်မူတည်ပြီးအားဆိုင်ထုတ်ရမှုနဲ့အလုပ်ပမာဏကွာခြားမှဖြစ်သလိုအသုံးပြုချရမယ့်ကိရိယာကလည်းကွဲပြားတယ်ဆိုတဲ့သဘောတရားကိုအခြေပြုစဉ်းစားကြရမှာလည်းဖြစ်ပါတယ်။ဒေတာတွင်စစ်မဟာမိတ်များအကြောင်းကိုအာယုံစူးစိုက်ထားတဲ့စစ်ရေးအခင်းကျင်းလည်လာမှုစောင်းပါဖြစ်ပြီးနိုင်ငံတကာစစ်ရေးသို့မဟုတ်နိုင်ငံရေးဖိအားဟာမျက်မှောက်အနေထားအတွက်လက်တွေပိုကြသည်မကြသည်ဆိုတဲ့စကားဆက်ထိုးပုံစံရေးသားနေမျိုးမဟုတ်ကြောင်းကိုလည်းသတိချက်စီလိုပါတယ်။ရေခမ်းမြေခမ်းမတူညီတဲ့နိုင်ငံတနိုင်ငံနဲ့တနိုင်ငံကြားတစ်ထက်သေးကြနိုင်တဲ့နိုင်ငံရေးစည်းပွားရေးလူမှုရေးပြဿနာမျိုးရှိဖို့နဲ့နှိုင်းရှင်သုံးသပ်နိုင်ဖို့ဆိုတာကတော့ခက်ခဲပါလိမ့်မယ်။ဒါပေမဲ့2019ခုနှစ်အရှေ့အဟုန်ကြီးမားခဲ့တဲ့ဗင်နီဇွဲလာလူဒုအုံကြွမှုကြီးကနေအမေရိကန်နိုင်ငံအပါဝင်နိုင်ငံပေါင်း90ကျော်အသိမှတ်ပြုခံရတဲ့ဂျားဖြတ်သမရဟွမ်ဂွိုင်ဒိုနဲ့အင်အားစုတွေနီကိုလတ်စ်မက်ဒရိုအစိုးရကိုအခုချိန်ထိမဖြုတ်ချနိုင်သေးတာဟာကြီးမားတဲ့နိုင်ငံရေးဖိအားတော့ရှိပြီးစီးရေးဖိအားမပေးနိုင်မှုကြောင့်လို့တစိမ့်တဒေတာသုံးသပ်နိုင်ပါမယ်စစ်တပ်ကြောထောက်နောက်ခံရှိတဲ့အာဏာရှင်ကိုဖြုတ်ချဖို့ကြိုးစားရမှာတော့စစ်ရေးနိုင်ငံရေးဖိအားနှမျိုးစလုံးကိုအချိုးအစားမှန်ကန်ပါးနက်စွာပေါင်းဆက်အသုံးပြုနိုင်ဖို့လိုအပ်ပါလိမ့်မယ်။စစ်ရေးမဟာမိတ်အုပ်စုများအကြောင်းစူးစမ်းလေ့လာရတဲ့ရည်ရွယ်ချက်ကသူတို့ရဲ့လာရလမ်းကိုထင်ထင်ရှားရှားပုံမူသိမြင်စေဖို့နဲ့သူတို့လာရလမ်းကိုလည်းအတိုင်းအတာတစ်ခုထိမှန်းဆနိုင်ဖို့အတွက်ဖြစ်ပါတယ်။စစ်ပွဲတစ်ခုဖြစ်ရခြင်းမှာနောက်ခံအကြောင်းရင်းကခိုင်ခိုင်မာမာရှိတတ်တာကိုတွေ့ရှိရမှာဖြစ်ပေမဲ့လက်တလောအကြောင်းတရားကတော့ခံမှန်းမထမိခဲ့တာမျိုးလဲဖြစ်နိုင်ပါတယ်။ရရှိနိုင်သမျှထုတ်ပြန်ထားရှိခဲ့တဲ့သတင်းအရင်းမြစ်များအရာဆက်စစ်သရုပ်ခွဲကြည့်ရရင်တော့ဒီအင်ဒိုပစိဖိတ်ဒေသအတွင်းကစစ်မဟာမိတ်အဖွဲ့များဟာရည်ရွယ်ချက်တည်ထောင်ထားရှိပြီးထိုရွေချက်များအတွက်အဓိကဦးတည်လှူရှားနေတဲ့အဖွဲ့များသာဖြစ်လို့မြမအရေးနဲ့ပတ်သက်ရင်စောက်ဖြစ်မှအကြောင်းတကားလိုပဲပြောရပါလိမ့်မယ်။ဒါဟာချင်းချက်မရှိဆိုပြီးကောက်ချက်ချနိုင်တဲ့အရာတော့မဟုတ်။တည်င်းထုတ်ပြန်မှုမရှိခဲ့ပဲဒီမဟာမိတ်အဖွဲ့များရဲ့အစိုးရများအေဂျင်စီများကမြမအရေးအတွက်စစ်ဗျူဟာအမြင်အခြေခံတဲ့ချင်းကပ်တွေ့ဆုံဆွေးနွေးမှုများကိုသူတို့အတွင်းစည်းထဲမှာတော့၎င်းမြမပြည်သူများကိုကိုးစားပြုလှူရှားနေတဲ့အဖွဲ့အစည်းများနေတော့၎င်းထိတ်တန့်လျော့ဝဲအစင်လန်းကြောင်းနဲ့ချင်းကပ်ထားခြင်းရှိမရှိမသိနိုင်တဲ့အတွက်ဖြစ်ပါတယ်။ရှိခဲ့တဲ့ဆိုရင်တော့ဓာတ်ရိုက်ဆက်ဖက်မှုပေးမလာခဲ့ရင်တော့မှသူတို့ရဲ့အေဂျင်စီများမှတဆင့်တွယ်ဝိုက်ပံ့ပိုးမှုများလှုပ်လာနိုင်ဖို့အလားအလာရှိတယ်လို့မှန်းဆရပါမယ်။မရှိခဲ့သေးဘူးလို့အတည်ပြုခဲ့နိုင်ရင်တော့ဒီမဟာမိတ်အဖွဲ့များဟာလက်ရှိအနေအထားမှာကြီးညာချက်အသင့်များနဲ့စိတ်ဓာတ်ခွန်အားပေးမဲ့သူများအဖြစ်နဲ့သာသတ်မှတ်ရအောင်မှာဖြစ်ပါတယ်။ဒီလိုသာဆိုခဲ့ရင်တော့အင်ဒိုပစိဖိတ်ဒေသထဲမှာသူတို့ရဲ့စွမ်းအားမြင့်တပ်ဖွဲ့များနဲ့ရွေးအောက်ပင်ငုံငုံမိုးပဲပြန်ပြန်ရေပြင်မှာပဲပြပြသူတို့အလုပ်သူတို့လုပ်နေကြတယ်လို့သာသဘောထားပြီးကိုယ့်ဘက်ကဝေဝါးမှုမရှိပဲကိုလုံးရမယ့်အလုပ်ကိုသာအာရုံစူးစိုက်ခါညီညီညွတ်ညွတ်နဲ့ဆက်လက်လုပ်ကိုင်နေကြရပါမယ်။ပုတ်ချတဲ့လက်များအစားဆုတ်ကြတဲ့လက်များဖြစ်လာအောင်အတတ်နိုင်ဆုံးကြိုးစားရင်းမင်းလောင်းမျော်လေးရှိတဲ့အတိတ်စာမျက်နှာဟောင်းကိုပြန်လှည့်မကြည့်စရန်ခြံထားရစ်နိုင်ကြတဲ့နောက်မှာဂုံတိတ်ခါပြေးသွားတဲ့သမိုင်းစာမျက်နှာတစ်ကိုကိုအားကုကူမော်ကွန်းရေးထိုးနိုင်တဲ့နေ့မုတ်ချရောက်ရှိလာမှာဖြစ်ပါတယ်ဆိုတဲ့အကြောင်းတင်ဆက်ပေးလိုက်ရပါတယ်ရှင်။
ီနေ့နေ့လည်ခင်းရဲ့နောက်ဆုံးအစီအစဉ်ကိုတော့တေဂီတာအစီအစဉ်နဲ့တင်ဆက်ပေးခြင်းပါတယ်။နောက်ဆုံးတိုက်ပွဲလို့အမည်ရပါတယ်။နားဆင်ကြည့်ပေးကြပါအောင်ရှင်။ဘယ်လိုမှသင်ချုံမရ။ဘယ်လိုမှပါစီမရ။Marenga do ye sanda Sin mane kimo presi le lo ne mia Go ti ma maro ti de Pero ma me chao mia Pero ma quello mia Ata ne ye kere tamai mia Sin mane kimo presiLuenemia Pesa mucho y mamaro tire Pelo que genio se Pare pesa y apse Naro na catué Nipio me taipue Pelo que genio se Pare pesa y apse Anashinue Sonta me nao son taipueBelo ma tencho mia Belo ma tasi mia Kai mare na do ye sanda Sin mane democracy Belo ne mia Goji ma ngaro tire Belo ma mi chao mia Belo ma pelo mia Atane hiMy mia Say man a democracy Le le ne mia Pesa muti ma maro tire Pelo que genipse Pare pesa y apse Naro na cantue Nipio me taipue Pelo que genipse Pare pesa y apse AnashinueSonta me now, so we'll wait and see. Pare pisa y apsi, naro na katue, nipyo me taipue. Pelao chena nipsi, pare pisa y apsi, anashinle. Sonta me now, so taipue, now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  so taipue.ဒီကနေ့ကတော့ဒီများနဲ့ပဲ Radio NUG ရဲ့အစီအစဉ်တွေကိုခਿੱတရနလိုက်ပါမယ်မြန်မာစံတော်ချိန်မနက်၈နာရီနဲ့ညနေ၈နာရီအချိန်တွေမှာပြန်လည်ဆုံတွေ့ကြပါစို့ Radio NUG ကိုမနက်၈နာရီမှာလိုင်းဒို16မီတာ17.1 MHz ညပိုင်း၈နာရီမှာလိုင်းဒို25မီတာ17.665 MHz တို့မှာဓာတ်ရိုက်ဖမ်းယူနားဆင်နိုင်ပါပြီမြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှပြကျန်းမာချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ Radio NUG အဖွဲ့သူအဖွဲ့သားများကဆုတောင်းလိုက်ရပါတယ်။အမျိုးသားညီညွတ်ရေးအစိုးရရဲ့စက်သွယ်ရေးတရင်အချက်အလက်နဲ့ဤပညာဝန်ကြီးဌာနကထုတ်လွှင့်နေတဲ့ Radio NUG ဖြစ်ပါတယ်။ San Francisco Bay Area အခြေစိုက်မြန်မာမိသားစုများနဲ့နိုင်ငံတကာကစေတနာရှင်များလှူအားပေးများရဲ့ Radio NUG ဖြစ်ပါတယ်။အရေးတော်ပုံအောင်ရမည်။